မင်္ဂလာပါ ERA Transport Channel ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဘာစီလိုနာအသင်းအားကျွေးမီပြဿနာတွေနဲ့ဘဏ္ဍာရေးပိုင်းမှာအချက်အလက်တွေများစွာကြုံတွေ့နေရတာကြောင့်ဖြစ်ခဲ့ပြီးဖြစ်ပါရစေ။ပြီးခဲ့တဲ့နေရာဒီအပြောင်းရှိမှာအသင်းရဲ့ကစားသမားအသစ်တွေကိုမှတ်ပုံတင်နိုင်ဖို့အတွက်ကစားသမားတချို့ရောင်းချတာအသင်းရဲ့ရုပ်တံပြသခွင့်ရှေ့ရာတွေရောင်းချတာတွေပြုလုပ်ခဲ့ရပါရစေ။ဒါမှဘာစီလိုနာအသင်းအားစီနီယာအသင်းကြီးအတွက်ကစားသမားအသစ်ထပ်မံမှတ်ပုံတင်လို့မရသေးတဲ့အခြေအနေတစ်ခုဖြစ်နေခဲ့ပါရစေ။ဒီအခြေအနေမှာပဲအသင်းရဲ့ကွင်းလယ်လူငယ်ကစားသမားဂါဗီကိုလည်းစီနီယာကစားသမားအဖြစ်ဖျောက်တဲ့ချုပ်ဆိုးလိုက်ပြီးအသင်းကြီးကစားသမားကျွမ်းနာမည်ရှိကိုလည်းဝစ်ဆင်စေခဲ့ပါရယ်။ဒါပေမဲ့လာလီဂါဘောလုံးဖွဲ့ချုပ်ကတော့စီမင်းရှိကန်နဲ့မကိုက်ညီတဲ့အတွက်ဂါဗီယက်ဖာတိုတစ်ကိုပယ်ဖျက်လိုက်ပါရယ်။ဘာစီလိုနာဘက်ကလည်းအယူခံဝင်ခဲ့ပေမဲ့မအောင်မြင်ခဲ့ပါဘူး။ဒါကြောင့်ဂါဗီယက်ဖာတိုတစ်မှာထပ်သိမ်းချုပ်ဆိုထားတဲ့ဖာတိုဖက်သိမ်းကြီးတစ်ဘီလီယံဆူလာကလည်းအကျုံးမဝင်ဖြစ်နေခဲ့ရပါရယ်။လက်ရှိမှာတော့ဂါဗီဟာဘာစီလိုနာအသင်းနဲ့အတူလူငယ်ကစားသမားဖာတိုအတန်းရှိနေပြီးတော့ဖာတိုတန်းကလည်းယခုရာသီကုန်မှာပဲကုန်ဆုံးတော့မှာပါ။ကစားသမားဘက်ကတော့ဘာစီလိုနာအသင်းမှာဆက်ရှိနေမယ်ဆိုထားပေမဲ့အပြောင်းရွှေ့ရာသီမှာဂါဗီကိုခေါ်ယူချင်နေတဲ့ဥရောပထိပ်သီးကလပ်တွေအများကြီးရှိနေပါရယ်။ဘာစီလိုနာအနေနဲ့အသင်းရဲ့ကစားသမားလေးအပေါ်ဒုက္ခလဆအခြေအနေရှိနေတဲ့အပြင်တခြားသောဗန်နာရေးပြဿနာတွေလည်းရှိနေသေးပါရယ်။အသင်းဥက္ကဋ္ဌလက်ပေါ်တာကတော့သူတို့အနေနဲ့ငွေကြေးပြဿနာတွေကိုကန့်ကန့်တန်တန်လို့ဆိုထားခဲ့ပါရယ်။ဂါဗီယက်စာချုပ်တစ်ကိုဂျွန်လကူမှာအမိပြုလို့စီရင်သွင်းရမှာဖြစ်လို့လူအပ်တဲ့ငွေကြေးပြဿနာတွေကိုထိုကာလမတိုင်မီဖြေရှင်းသွားရမှာလည်းဖြစ်ပါရယ်။အသင်းကဂါဗီကိုရောင်းချမယ်ဆိုရင်တော့ခေါ်ယူချင်တဲ့အသင်းလေးလည်းအများကြီးရှိနေတာကြောင့်လက်ပေါ်တာတို့အချိန်မီဖြေရှင်းသွားနိုင်မယ်လို့ယူဆရပါရယ်။ဟုတ်ကဲ့ပါတရှိပေးခဲ့ကြတဲ့ပရိသတ်တယောက်ချင်းစီတိုင်းကိုကျေးဇူးတင်ကြားတော်ကြရင်ကျွန်တော်တို့ရဲ့ERA Times Sport YouTube channel လေးကိုလည်း subscribe လုပ်ပြီးထားဖို့တောင်းဆိုချင်ပါသေးတယ်။ကျေးဇူးတင်ပါတယ်။